England Premier League, Italy Serie A, Spain La Liga ni, tengoklah lu apa bolu beri uji si bule. Share semua aplikasi untuk tahu sejarah lepas. Northumbria Tagroma, Tanta, Konea Konese Ue, COVID-19 Varekusa, Kangaya Jau, Karian Trinanaga, Popja La Gavare, Videnanga, COVID-19 Varekusa, Kayamu, Napja Kabi May, Nangan Rima Shinide, Cho Tagruri Nine, Sella Puni Kabi, Satin Jamuri, Pilo Kavare, Tagru Pinaye, Dwe, Online Tinjamuri, Pilo Jabu, Nun Jamuri, Champemuri, Pilo Kabi May, Northumbria Tagruga, Tawin Shiduriha, Poman Tinjamuri, Time Pilo Tinjakelu, Agulo Josadri, Pipo La Kiaraba. အခုဖြစ်ရသောနော်တွန်ဘရီယာတက်ဂရုအနေနဲ့နိုင်ငံအတွင်းကိုဗစ်ကူးစက်မှုစုလိုက်ပြုံးလိုက်တွေ့ရှိခဲ့တဲ့တက်ဂရုဖြစ်မှတ်တမ်းဝင်ခဲ့ပြီးဝေမှန်မှုတွေနဲ့လည်းရင်ဆိုင်ခဲ့ရပါတယ်။ပြီးခဲ့တဲ့တစ်ပတ်အတွင်းကိုဗစ်-19ကူးစက်ခံရတဲ့ကျောင်းသားပေါင်း2000မှာတက်ဂရု63ခုကကျောင်းသားတွေပါဝင်ခဲ့ပြီးဒီအချက်လက်ဟာတက်ဂရုကျောင်းသားတွေအကြားကူးစက်ခံရမှုအများဆုံးဖြစ်ခဲ့
ဒီဇင်ဘာလ၂၀၂၂ခုနှစ်ဇန်နဝါရီလအတွင်းမှာကိုဗစ်-19ရောဂါရှိရှိတိုင်းတွင်ကျောင်းအဆောက်အုံတွေကိုအသုံးပြုနေကြဆဲဖြစ်တယ်လို့ထုတ်ပြန်ပြောကြားခဲ့ပါတယ်။အစောပိုင်းကတည်းကတက္ကသိုလ်တင်ကြားရေးအစီအစဉ်တွေနဲ့ပတ်သက်လို့အငင်းပွားမှုတွေဖြစ်ပေါ်ခဲ့ပြီးအခုအခါမှာအကျိုးရလဲ့အနေနဲ့တက္ကသိုလ်ကျောင်းသားတွေကြားကိုဗစ်-19ဗိုင်းရပ်ကူးစက်မှုပုံမှုများပြားလာခဲ့ရတာပဲဖ
subscribe လုပ်ပြီးအားပေးခဲ့ကြပါအောင်နော်ပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်